อารมณ์ไม่เหมือนล่ะวะเมดิเทชั่นก็นี่เดียวชูสไลด์ไปโอเคป่ะจังหวะที่นี้ตั้วยอมมีเนี่ยแม้ตัวก็ตะชาดึงไม่ออกหรอกจังหวะนี้เสียตึกตัวที่ยังคงเนี่ยปอมๆค่าชุบဖြစ်တယ်ปอมๆค่าชุบเสียอีดอกเตอร์สวยสู้กูตั้วยอมมีเนี่ยมาเลยใช่ป่ะเสียอีนี่เนี่ยดีกูเสียตึกตัวที่เยปาชุบกูตองอยู่ท่าอ่ะป่ะเนาะไอ้อะเพียงว่าตะชาไปยาธุฤเนี่ยตองอยู่ท่าได้ได้ไม่ดีเสียเสียตึกตัวที่ปอมๆค่าชุบ6ခုလောက်ခုနလပြီးတော့ဒီဘက်ကိုကူလာတော့စစ်တယ်ပြီးတော့ဆရာရဲ့မြင်းအလုတ်ကရိုးစရာဝင်ပေါ့ပါမောက်ခအော်တိုပီဒီယန်ထရောမတော်လော်ဂျီပေါ့အဲ့ဒီကနေပြီးတော့ဆရာဒီပေါမောက်ခကျုပ်မဖြစ်ခင်အထိအော်တိုထရောမာယူတယ်နောက်ပြီးတော့စပိုင်းဆာဂျရီစပိုင်းဆာဂျရီရဲ့ဌာနမှု ဆရာကုရီလေစပိုင်းဆာဂျရီရဲ့ဌာနမှုလုပ်နေတော့မယ်စပိုင်းထရိနင်းဘာမှပြမရေနော်မရှိဘူးပေါ့ဆရာတို့စပြီးတော့ဒါလုပ်ခဲ့တာစပိုင်းဆာဂျရီဘာမှပြမစရယ်အဲ့ဒါရဲ့ဌာနမှုအနေနဲ့လည်းဆရာလုပ်နေတော့မယ်နောက်တစ်ခုမင်းတို့သိရတဲ့အတိုင်းပဲအမာဂျင်စီမက်ဒီဆင်ဘာမှပြမအမာဂျင်စီမက်ဒီဆင်ဘူးရေနော်မရှိဘူးနောက်စီဂိမ်း 2000 ကမ္ဘာကကျုံမြောက်ကော်မတီဥက္ကဋ္ဌလုပ်တော့ပေါ့ကမ္ဘာကကျုံဒီမြန်မာနိုင်ငံပညာရေးဥပဒေအပြောင်းအလွဲနဲ့အညီဒီဥပဒေအသစ်အရပေါ်လာတဲ့ဒီကမ္ဘာကကျုံမြောက်ကော်မတီကဆရာကိုရွေးကောက်ပြီးတော့ဆရာဥက္ကဋ္ဌအနေနဲ့လုပ်နေရဆိုတော့ဒါပြင်တခြားလုပ်နေရတဲ့ရောအဲဒီကုဗစ်နဲ့ပတ်သက်တဲ့အရာတွေကိုဆရာလုပ်နေရတာပေါ့နော်ဒီမှာအဲစတော့ရောအဲ့ကုဗစ် ရဲ့အဲစပြလာကစားမှာဒီကွာရန်တင်းနေလို့ဖို့ကိစ္စတွေနိုင်ငံညာနေပြန်လာတဲ့လူတွေကိုကွာရန်တင်းလို့ဖို့ဖက်ဆီလစ်တီကွာရန်တင်းလို့ဖို့ကိစ္စတွေမှာအာဝန်ကြီးဌာနဆရာတို့တာဝန်ပြီးတော့ဆရာအဲ့ဒါတွေကိုစပြီးလုပ်တယ်နောက်ကြတော့ဆရာတို့ကိုဝန်ကြီးဌာနဒီကလီနီကယ်လီဒ်လို့ဖို့ဒီကလီနီကယ်မန်နေဂျ်မန့်တွေကိုလီဒ်လို့ဖို့ဆိုတော့အဲ့ဒါနဲ့ဆရာဦးစော်လင်းအောင်တို့နဲ့တွေ့ပြီ
not to the clinical management ni ne patet de ha ri ko double lo lo ni ba အခုလိုဆရာကြီးအနေနဲ့ဆိုလို့ရှိရင်တော့တောင်းဝင်အများကြီးယူထားရတယ်ပေါ့နော်ဒီလိုတောင်းဝင်အများကြီးထားရတယ်မှာဆရာကြီးအနေနဲ့အခက်အခဲဆုံးအရာတွေကဘာဖြစ်မလဲမသိအဲ့လိုဒလွယ်လို့အဲ့ဒီအခက်အခဲဆုံးအရာတွေကိုဘယ်လိုမျိုးရင်ဆိုင်ကြောင်းလာခဲ့ရလဲဆိုတာလေးကျွန်တော်သိချင်ပါတယ်ခင်ဗျဆရာကြီးကတိတ်တော့ခက်တာတော့ငါတို့ခက်ခဲရမှန်းတော့မရှိဘူးလို့ခက်ခဲနေတော့ရှိရမလို့ခက်တယ်လို့ပြောရမလားလွယ်တယ်လို့ပြောရမလားတော့ခက်ပါတယ်ဒါပေမဲ့ဆရာငငယ်နေရဆရာရဲ့ဒါဘလူခေါမလဲဆရာရဲ့အကျင့်နဲ့ဆရာရဲ့အယူအဆတစ်ခုရှိရယ်ဆရာရဲ့အယူအဆတစ်ခုဟာဆရာကခက်တာတွေလွယ်တာတွေဆရာခေါင်းထဲမှာမရှိဘူးဆရာကအဲ့ဒီတစ်ခုကိုလှုပ်နေတာပဲရှိရယ်ဆရာအလုပ်တွေလှုပ်ဆရာမသိမှာပါအလုပ်တွေဆရာလှုပ်ချင်တယ်အလုပ်တွေကိုလှုပ်တယ်အဲ့ဒီအလုပ်တွေကိုအာယုံစိုက်ပြီးတော့ထေချာအာယုံစိုက်ပြီးတော့ဟိုစူးစားပြီးလှုပ်တယ်ထွက်လာတဲ့အောက်ကန်ထွက်လာတဲ့အဖြေကဆရာအတွက်အဓိကမဟုတ်အရေးကြီးတာလုံနေဖို့ကြိုးစားနေဖို့မှန်အောင်ကြိုးစားနေဖို့မှန်အောင်လုပ်နေဖို့အဓိကအဲ့တော့ထွက်လာတဲ့အောက်ကန်ဆရာကောင်းရင်လည်းကောင်းမယ်ဆိုးရင်လည်းဆိုးမယ်ပေါ့နော်ဖြစ်တာတော့ဖြစ်နိုင်တာပေါ့ဒါပေမဲ့အဲ့ဒီဟာတွေကိုကိုကလူရည်အဲ့ဒါတွေကိုမျောမှန်းပြီးလုပ်လို့အဲ့ဒါတွေမအောင်မြင်ရင်တော့ကိုကူကူကြာရှုံးနေဆိုပြီးဖြစ်နေမှာပေါ့ဟုတ်မလားအဲ့တော့ဆမ်မွေးဆိုတဲ့သူပဲပေါ့ကြိုးစားပြီးဖြေတယ်သူအောင်းလာရှုံးတာတော့တပိုင်းပဲပေါ့ကိုကတော့ကြိုးစားဖို့လိုတော့ဟုတ်တယ်မလားဆိုတော့အဲ့လိုမျိုးစတဲ့ဖြစ်တဲ့အတွက်ဆရာထင်းနဲ့အရန်ငိုခက်တယ်လို့တော့မရှိပါဘူးအရန်ကြီးစိတ်ညစ်ဆရာကောင်းပြီးတော့ပင်ပန်းနေတယ်လို့တော့မရှိဘူးဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ဆရာထင်းနဲ့ခက်တယ်ဆိုတာတော့မရှိဘူးဒါပေမဲ့ခုန relatively ပြောမယ်ဆိုရင်တော့အခက်အခဲရှိအောင် relatively ပြောမယ်ဆိုရင်တော့အခက်အခဲကဒီကိုလှုပ်ချင်တာတွေကို
ကိုလှုပ်ချင်တယ်လောက်လှုပ်ခွင့်မရတဲ့ဟာမလှုပ်လို့မရတာတွေအခက်ခဲဖြစ်သွားတာပေါ့နော်အဲ့ဒါတော့ဘယ်လိုဟာမျိုးတွေဖြစ်မလဲဆိုတော့နံပါတ်1ကတော့အဲ policy ဘိုင်းဆိုင်တာတွေပေါ့မူဝါဒဘိုင်းဆိုင်တာတွေမူဝါဒဘိုင်းဆိုင်တာတွေအနေနဲ့ဆိုရင်ဒါတွေကဆရာတို့တွေအခက်ခဲတွေပေါ့ဥပမာအဖြစ်ဆရာတို့ကအခုရောက်နေတာဒီမိုကရေစီနိုင်ငံဒါပေမဲ့ဆရာတို့မှာရှိနေတဲ့ဥပဒေတွေကပိုတုံးကကိုလိုနီခေတ်ကဥပဒေတွေကိုပြောင်းပြီးတော့ဒီဘက်မှာခုနလွတ်လပ်ရေးခေတ်ဆိုရှယ်လစ်ခေတ်ဒီခေတ်ဒီမီလစ်ထရီမှာရှိနေတဲ့ဥပဒေတွေနဲ့ဆိုတော့ပေါ်လစီတွေနဲ့ဒီဘက်ကသွားနေတဲ့ခေတ်နဲ့အဲ့ဒါမကိုက်ညီတဲ့ဟာတွေကဆရာတို့အတွက်အခက်အခဲအရန်သားတွေဖြစ်နေတာဟုတ်တယ်မလားအကြံဉာဏ်အဖြစ်ပြောရင်တော့အဲ့လိုမျိုးပြောလို့ရတယ်ကျွန်တော်ကတော့ဟိုတကယ်တော့ဟို personally ဆိုရင်တော့ဆရာတို့ပုံမှန်လေးလေးပြောရအောင်တော့ဘာမှမရှိပါဘူး။အော်ဟုတ်တယ်ပါခင်ဗျ။ကျွန်တော်အခုဒီတတိယအနေနဲ့ဆိုလို့ရှိရင်တော့ဒီဆရာကြီးရဲ့ဘဝစကြောင်းလေးကျွန်တော်သိချင်တာပေါ့နော်။အထူးသဖြင့်ဒီစေချောင်းသားတယောက်အနေနဲ့ဆိုလို့ရှိရင်ဆရာကြီးဒီ MBBS စေချောင်းသား MBBS ဒီရအမိကလေးကနေပြီးတော့စပြီးတော့ဒီ specialty တွေဘလို့ဝင်ခဲ့တယ်။ဘာရွေးချယ်မှုတွေကိုဘယ်လိုဆုံးဖြတ်ချက်တွေနဲ့လုပ်ခဲ့လဲဆိုတာလေးသိချင်ပါတယ်ခင်ဗျ။အရင်တော့လေဆရာဟိုအားမှာဖြည့်ဦးတယ်တဲ့ဒီစေးတစ်မဂ္ဂဇင်းမှာဆရာဖြည့်ဦးတယ်ဆရာတို့ဘဝစေးချောင်းသားဘဝကတော့မှန်တော့အရင်ကြီးဟိုဘယ်လိုခေါ်မလဲတက်တာလွယ်ကူတဲ့ဘဝတော့ဆရာဘဝမဟုတ်ခဲ့ဘူးအဲဒါနည်းနည်းမင်းတို့သိအောင်ပြောရရင်ဆရာဘဝဆရာတို့ကနည်းနည်းလေးအဲခက်ခဲယုံကံရတဲ့ဘဝလို့ပြောရင်ဘယ်လိုလဲဆိုတော့ဆရာတို့ကမိသားစုကအကြီးတဲ့မိသားစုပေါ့နော်မိသားစုအကြီးတဲ့မှာဆရာတို့က9ယောက်9ယောက်မှာမောင်နှမ9ယောက်လုံးတက်ကတူတက်တဲ့အချိန်မှာမိသားစုကအနေလေးတော့အဲ့ဒီမှာဒုက္ခရောက်တယ်ဆိုရှယ်လစ်ခေတ်အဖေကလည်းဝန်ထမ်းဆိုဆိုရှယ်လစ်ခေတ်ဝန်ထမ်းရဲ့သားသမီးအနေနဲ့နေခဲ့ရတာပေါ့နော်ဆိုတော့အရန်ကြီးမလွယ်ခဲ့ဘူးအဲ့တော့ဆရာတို့ကတချို့အပိုင်းတွေမှာဆရာလုံးလုံးရင်ကြောင်းတက်ခဲ့တာထားလိုက်ပါတော့အဲ့တော့ဒါမဲ့ဆရာ house surgeon စဆင်းတဲ့အချိန်မှာတော့ဆရာရဲ့ဘဝကအဲ့ဒီအချိန်မှာပို့ပြီးတော့တိတိတသာပေါ်လွင်လာတာပေါ့နော်ကိုလှုပ်ချင်တဲ့အလုပ်ကိုလုပ်နေရတာဆိုတာကိုသိတယ်အစတော့ကတော့ဒီဈေးကြောင်းသားဘဝတော့ကတော့ဈေးပညာနဲ့ဈေးဟာဆရာဝင်ပါညာဆရာတို့ကအတိုင်းဝိုင်းရလည်းမရှိဘူးဆရာတို့ကဟိုအဲ့လိုဆရာဝင်ဆရာတို့မိသားစုထဲမှာဟောအခုအရင်တော့လည်းမရှိခဲ့ဘူးဆိုတော့အဲ့ဒီကနေပြီးတော့ဒီဆရာဝင်စေချောင်းတက်ပြီးဖြစ်လာတာဆိုတော့အဲ့ဒီအချိန်မှာတော့အရင်ကြီးတော့ဒါဒီဘဝကြီးကိုနားလည်ရင်မဟုတ်ဒါပေမဲ့ဟောက်စာကျင်ဖြစ်တဲ့အချိန်မှာတော့ကိုကဒီဟာကိုကြိုက်တယ်သဘောကျတယ်လူနာတွေကိုစီးကူရတာပြောရဆိုတာဒါတွေနဲ့အခုလိုမျိုးဟာတွေကိုဟိုသဘောပေါက်လာတော့အဲ့ဘဝကိုကိုဘဝဖြစ်လာပါတော့အဲ့ဒီအချိန်မှာဆရာရဲ့အဲစိတ်ထဲမှာဖြစ်နေတာတော့ဆရာအဲ့ဒီကနေကဆရာစာကျင်တော့ဖြစ်ချင်တယ်ဆိုတာကိုကကိုသဘောပေါက်ပစာဂျရီကိုကိုဆရာငင်တော့တကပြောခဲ့တယ်တို့မျိုးတင်ချာတွေ့နေရင်ဆရာညမအိပ်ပဲနေနေတယ်အလားတူပဲဆရာဆာဂျရီလုပ်နေရရင်ဆာဂျရီကိုကြည့်နေရရင်လုပ်နေရရင်မအိပ်ပဲနေတယ်ဆိုတော့အဲ့တော့အဓိပ္ပာယ်ကတော့ဒါ interest ပေါ့ဟုတ်တယ်မလားကိုကအဲ့ဒါကိုအရန်ကိုစိတ်ဝင်စားနေရဆိုတာအကြည့်ရင်သိတာပေါ့ဆိုတော့အဲ့ဒီမှာအဲ့ဒီကနေစပြီးတော့နောက်ဆရာတို့ကတော့ဝန်ထမ်းသားသမီးလည်းဖြစ်တယ်နောက်နေရလူတွေဖြစ်တော့ဆရာတို့ကငငယ်ညာတွေပါတွေသိပြီးတော့မသိဘူးပေါ့ဆရာတို့ကစနေကွာမြန်မာပြည်ဒီအဖေကဝန်ထမ်းဆိုတော့သူကလည်းဝန်ထမ်းပဲလုပ်ချင်တာပေါ့အဲ့တော့အဲ့တော့ဟိုဒီအစိုးရအလုပ်ခေါ်တာနဲ့တန်းပြီးဝင်တာပေါ့တန်းပြီးဝင်ပြီးတော့အဲ့ရဟာကိုရှောက်ပြီးတော့အစိုးရအလုပ်ခေါ်လောက်တော့လုပ်တဲ့အခါမှာလည်းပဲဒီဆရာတို့စခဲ့တော့အဲဆရာအဲ့ဒီခစ်ကတော့ THO ခေါ်တော့ပေါ့ Township Health Officer ဆိုပြီးတော့ဘူးမသိဘာမသိနဲ့ Township Health Officer ဖြစ်တာပေါ့DMO ရှိတယ် DHO ရှိတယ် AS ရှိရပါတော့အဲ့တော့ DHO လို့ခေါ်တယ်သူကခရိုင်မှာ DHO DHO ဆိုတော့တကယ်တော့ public health တွေလောက်ရတော့ပေါ့အဲ့တော့မြင်းညံမှာဆရာရောက်သွားတော့ public health လောက်တာပါ public health ကိုဒါပေမဲ့တင်ယူရတော့ပေါ့လေ public health ကတကယ်တော့ကိုမသိဘူးဒါပေမဲ့အဲ့ဒီမြင်းညံဆေးရုံမှာရှိတာအလုံးအဲ AS နဲ့ဒီလို DHO နဲ့အလုံးပေါင်း9ယောက်ရှိတဲ့အထဲမှာအဲ့တော့ယောက်ျားလေးကဆရာတို့2ယောက်လောက်ပဲရှိရဆိုတော့တော်တော်များများဒီကေရိုက်လို့အလုပ်တွေအကုန်လုပ်ရတယ် public health အလုပ်တွေမကဘူးဆက်ဒီက surgery duty တွေလည်းယူရတယ်တော်တော်များများ surgery တွေလုပ်ရတော့အဲ့ဒီအချိန်မှာတော်တော်လေးဟိုဟာဖြစ်တာပေါ့အဲ့ဒီအချိန်မှာပဲစီးတက်ကတူတင့်မှာအဲ့ဒီတော့မှာဆရာတို့ AS ဖြစ်ပြီးပြီးချင်းဆရာတို့ဒီ township health officer ဖြစ်ပြီးပြီးချင်းဆရာထင်တယ်4-5လလောက်မှာဒီ
Anesthesia in district hospital, surgery in district hospital, so yang di city mana ya. Saya city itu tu ni kacau mana, nama city mana lah biar. Ini hal di mana ini shock ku si biri hal dia. Saya ini hal saya buat rupiah mana. Saya mizio le, cara yang orang tu puti tuar eh. Nampak jadi surgery le, puti tuar eh. Kuasa ni saya guna le sahaja dia tuar. Ini cuma saya terus mian di mizio ni surgery ni pada hari tu. Terus mian lupa. อ่าเลยเนี่ยปู่ยะตัวเราก็ที่ช็อกกูสเตเลยอะไรก็ปีเราหัวใจเราเลยดีเอ็มโอกูเรียนเลยเสียเอาอาบีเลยเสียเอ็มมาตัวเราเนี่ยลุกพี่ตัวเราเลยเอริยานี่ปีเรามาน้าเสียออตูเสียออตูบาดเจ็บพี่ตัวเลยส่วนเนาะมาเนาะออตูว่ายกมาจังลูกพี่เสียเอ็มยกมากะออตูบีเด็กเสียเจนตัวเราทำไมบีเอ ปัจจุบันออโต้เบรกเสียจริงเสียกูยาวลงเทรมาตัวป่าเลยป่าเราตัวออโต้สุดรอเสียตัวเย่สาอุดีตุสิมาสาวดีไม่ใช่ออโต้สาวดีไอ้เอ็มมาส่วนสาวดีไม่ใช่ก็คือเรื่องไอ้ไลบรารีที่ไลบรารีรู้ป่ารู้มาเสียทุกท่านสิเดียไอ้สาอุดีเนี่ยสุดรอไอ้นี่ตัวนี่สัตว์ป่ารู้มาเนี่ยสัตว์ตัวเราเสียตัวเราไม่มีอะไรออโต้พีเมสุบิโรสุกยาไหลนะวันนั้นไอ้เช่นมาออโต้เบรกไอ้ยันยี่รู้ป๊อปปิลาร์มชิบุ ปกติเราไม่ใช่เด็กคู่อารมณ์ร้อนเลยปกติเราเปล่าเนาะสิ่งเราออโต้เบรกเสียเนี่ยพี่พี่ตัวเลยพี่เราออโต้เบรกกูเสียดีแค่ไหนเนาะเซอร์วิสเตอร์เวนบีนั่นเนี่ยมาพี่อาเมฮาเสียมาพี่กูกับพี่ลูกเลยเสียมีเนี่ยตามีเนี่ยมาลูกนี่เนี่ยคุณนายยกมาแล้วมันเลี้ยมาลูกเนี่ยสรุปมันเลี้ยสรุปมันเลี้ยมาออโต้เบรกสับคนเนี่ยนี่กูสอนเลยตัวเสียนั่นเนี่ยเนี่ยพูดสคริปต์มาเต็มเต็มตรงนี้จะมาเสียเต็มเออเราไปจองเลยสวยอีกแล้วจ้ะทีนี้เราอย่างงี้มาแล้วเนี่ยไอ้เขาก็แค่เขี้ยนหลานคุณเลือดดูบ้างไหมไอ้ตอนเสียกูเจนซ่าเลยดีโพสต์เครดิตเลยลุยเนี่ยเนี่ยแทนซ่าต่อเราเสียกูเจนซ่าตุลุลีเลยไอ้อันเนี่ยเสียออโต้ซาเดนพี่จะรอเราปะวะออโต้ซาเดนพี่ปีรอออโต้ซาเดนพี่ปีรอออโต้ปีรากาเฟบริลามาพี่ 1995 February 1995 April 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 1995 April
တကားပိတ်ပြီးတော့စာဖတ်တာဆိုတော့ဆရာတကားကိုရှေ့ကနေတော့ခတ်လိုက်ပြီးတော့နောက်ကနေအဝင်အတွက်လှုပ်ပြီးတော့လူမလာအောင်လှုပ်လို့လှုပ်ပြီးတော့စာဖတ်ပြီးတော့အဲ့ဟာကိုဖြည့်ရပါတော့ဆိုတော့အဲ့လိုမျိုးဖြည့်ခဲ့တာပေါ့အဲ့ဒါအဲ့တော့နောက်တစ်ခုကတော့ဆရာပြောလို့ပြောတာရှိတယ်ဒီ house surgeon ဘဝတုန်းကဆရာ physiology ဖတ်တယ်ဆိုတော့အကြောင်းမင်းတို့ပြောဘူးလားမသိဘူးဆရာအညာဆုံးဆရာဆရာဝင်ဖြစ်သွားပြီတယ်ဆရာဝင်ဖြစ်တယ်ဆရာဆရာဝင် house surgeon ဖြစ်တဲ့ပထမဦးဆုံးနေ့အကြောင်းမင်းပြောဘူးမပြောဘူးเนาะ house surgeon ဖြစ်တဲ့ပထမဦးဆုံးနေ့ဟာအဲမြောက်ကလာပါစီယုံကလေးဆောင်မှာလုပ်ရတယ်ဆရာဦးသိန်းအောင်ရဝတ်မှာလုပ်ရတယ် first day ဆရာ duty က24 hour ကြာအဲ့တော့အဲ့ဒီနေ့မှာမနေ့ပိုင်းတော့နေ့လယ်ပိုင်းအေးစေပဲညနေပိုင်းကျတော့အဲအဲ့ဒီဟာ ASMO တယောက်ရဲ့ဆရာတို့ house နှစ်ယောက်ရဲ့ပဲရှိရတော့เนาะအဲ့တော့အိမ်မှာရှိတဲ့အချိန်မှာ9နာရီလောက်6နာရီခေါက်လောက်ကျတော့အဲ့ကလေးလေးတယောက်ရောက်လာတဲ့ဂျီနဲ့ shock နဲ့ရောက်လာအဲ့ကလေးလေးကိုဝိုင်းပြီးတော့ resuscitate လုပ်တယ်ခုန line တွေမှာထိုးရင်းနဲ့နောက်ဆုံးကျအဲ့ကလေးအများသေးသွားတယ်ဒီဘောရခါကျအဲ့ကလေးလေးကိုပွေပြီးသူ့အမေကအဲ့ဟိုမြောက်ကလာဆေးရောအပေါ်ကအဲ့ corridor ကြီးမှာခုံပေါက်ပြီးငိုတာတွေ့အဲ့ဆရာရဲ့ပထမဦးဆုံးလူနာပြောရင်ပြရတော့မနော်အဲ့ဘယ်တော့အဲ့လိုအဲ့အချိန်မှာဆရာဘာကိုပြန်ပြီးတော့တွေးမိလဲဆိုတော့အဲ့ဒီကလေးလေးဟိုတာဆရာတို့ resuscitate လုပ်နိုင်ရင်ဆရာတို့ cut down နေပါလေလုပ်ပါညာမသိဘူးပေါ့ဆရာတို့လုပ်တဲ့ဟာလေဆရာထင်တယ်မကျွမ်းကျင်လို့တော့ဖြစ်နိုင်တာပေါ့နော်ဆိုတော့အဲ့တော့ကိုကဒီလုပ်ကိုမကျွမ်းကျင်လို့မရဘူးအဲ့ဒါနည်းနည်းတော့ကို feeling ဖြစ်သွားပါပေါ့နော်မကျွမ်းကျင်လို့မရဘူးဒါကငါတို့ရဲ့အပေါ်မှာအများကြီးမှုတည်တယ်ဆိုတော့သိတဲ့အချိန်မှာ
ငါဘာတွေလို့တင်လဲဆိုတော့ပြန်စဉ်းစားပေါ့အဲ့ဒီအချိန်မှာအဲ့ဒီနေညမှာစဉ်းစားပြီးတော့စိတ်ထဲမှာမကောင်းလူတေတာကိုပထမအဦးဆုံးတွေ့ခြင်းပဲလေအဲ့တော့ကို့လက်ထဲမှာကို့ကုတဲ့လူနာပထမအဦးနေ့မှာသိရဆိုမစဉ်းစားကြည့်ပေါ့ဆိုတော့အဲ့လိုစဉ်းစားတော့အဲ့မှာဆရာနည်းနည်းအမှန်တော့နည်းနည်း trauma ရောက်ရတယ်ဆိုလို့ရှိအဲ့ကြတော့ကိုအဲ့ဒါပြန်စဉ်းစားငါဒီတိုင်းတော့မဖြစ်ဘူးငါအရင်တုန်းကหนีခဲ့တာတွေတော့ပြန်ပြီးတော့အစားထိုးမှဖြစ်မှာဆိုဆရာအဲ့မှာကိုဘေးဘာသာအညံ့ဆုံးလဲဆိုတာကိုပြန်စဉ်းစားပြီးတော့ငါဘာတွေလိုလဲဆိုစဉ်းစားတော့တကယ်တော့ခုနကလို shock တွေပါတယ်ညာရဲ့အကုန်ပတ်သက် physiology ပေါ့အဲ့တော့တကယ်တော့ physiology ရဲ့ဆရာတို့တို့ကအနေ biochemistry ရောပါတာပေါ့အညံ့ဆုံးပဲလေသူက anatomy ကမမြင်ရသေးဘူး physiology ဘာမှမမြင်ရအောင်မတွေ့ရအောင်အဲ့ဒါတွေအကုန်လုံးကိုဆိုတော့အဲ့ဒါနဲ့အဲ့ physiology ကိုဆရာဟောက်ဆက်ခြင်းဘဝမှာဖတ်တာကနောင်းကိုစအဆုံးဆရာဖတ်အဲ့ဒါနားမလည်ဘူးဒါပေမဲ့အဲ့ဒါကိုဆရာ၃လေးောက်ဖတ်နောက်ထပ် trolley အဲပြီးသွားတဲ့အချိန်မှာ trolley ပါပြတ်သွားတာပေါ့နော်ကျတော့တဲ့ချိန်မှာအဲ့ဒါအဲ့ဆရာ fellowship ဖြည့်တဲ့အချိန်မှာအဲ့ကောင်ထောက်ပြီးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အဲ့နှစ်က fellowship exam မှာဗမာပြည်လူ200ကျော်ဝင်ဖြည့်တယ်စာသင်တွေရောသူစာသင်တွေပါတယ်။အဲ့မှာဒီမိကုံက physiology မိကုံကတော့ခင်တယ်။သူကအဲ့ physiology ရယ် pathology ရယ် general surgery ရယ်အဲခုနanatomy ရယ်အဲ့ဒါတွေကိုသူကဖြည့်ရတာဖြည့်တဲ့အချိန်မှာဘယ်ကွန်ပိုးနန့်ဖြစ်ဖြစ်အနည်းဆုံးတော့50ကျော်။အဲ့လို50အဲ့မှာ physiology နဲ့တော်တော်များများအဲ့ခေတ်အဲ့ဒီနေကြဆရာကတော့ကံအောင်လို့ဆိုတာဆရာကိုဆွတ်ဆက်ပြီးတော့ဖတ်ထားတဲ့ physiology ဆရာအထောက်အပံ့ဖြစ်သွားတယ်နဲ့တွေ့တယ်။အဲ့တော့6ယောက်ဖေးအောင်တဲ့မှာဆရာပါ။အဲမှန်တော့အဲ့တော့ distinction တွေပါတွေထွက်တဲ့ဆရာရှိတယ်။ဒုတဲ့အများကြီးတော်တဲ့လူတွေရှိတယ်။အဲ့လူတွေအကြောင်းတော့ distinction တွေထွက်တယ်။အဲ့လူတွေအရင်ကမအောင်ဆရာကတော့ဟုတ်စားတဲ့ဘောကမှာဖတ်တဲ့ physiology နဲ့ plus ခုနအဲ့ဒီခုနတကားပိတ်ပြီးတော့စာတွေဖတ်ခဲ့အဲ့ဒီအချိန်မှဆက်ဘာမှအကုန်စွန့်လွတ်လိုက်ဆက်လွတ်လိုက်ပြီးဘာမှစီကံထန်ချီပြီးရတယ်မလို့အဲ့ဒီဟောအားဆိုင်ဆက်လို့တော့ဆက်ထင်နေရတယ်တော့ပြန်ဆက်ဘောကစာကျင်ဖြစ်သွားဟုတ်ကဲ့ခင်ဗျာကျွန်တော်အခုထပ်ပြီးမေးချင်တဲ့အရာတော့ဗောနော်ဆရာကြီးခုနေနဲ့အခုဆိုလို့ရှိရင်ပေါမခချုပ်လည်းလုပ်တယ်ပြီးလို့ရှိရင်ပေါမခချုပ်မြောက်ကော်မတီဥက္ကဋ္ဌလည်းလုပ်တယ်နောက်အခုလက်ရှိအပြင်မှာလည်းဆရာမလုပ်နေသေးတာဆိုတော့ဒီလိုတာဝန်တွေအများကြီးယူထားတဲ့အချိန်မှာကျွန်တော်ကိုယ်တိုင်နဲ့စိတ်ဝင်စားဆုံးအရာဖြစ်တဲ့ဆရာကြီး time management ဘယ်လိုလုပ်လဲဆိုတာလေးကျွန်တော်သိချင်ပါတယ်ခင်ဗျာသာပြောအရေးကြီးပါတယ် time management အရေးကြီးလူတယောက်မှာဒီအချိန်ကိုအကျိုးရှိခုနကလည်းဆရာပြောပြသွားပြီတကယ်လိုအပ်တဲ့အချိန်မှာအဲ့ဒီအချိန်ကိုကိုကအကျိုးရှိရှိတုံးလိုက်ကိုကတော့အရေးကြီးတယ်အဲ့လိုမတွန်းလိုက်ရင်တည်းကမဖြစ်ဘူးပေါ့နော်အဲ့တော့ဒီက time management အရေးကြီးတယ်ဟုတ်တယ်ဆရာတော့အဲ့ဒီဟာလူတိုင်းလူတိုင်းအတွက်အရေးအကြီးဆုံးอ่ะအဲ့လိုဆရာထင်တယ် time management ပေါ်မှာမူတည်ပြီးတော့အဖြေတွေကွာွားတာဘာလို့ဆိုတော့ငါတို့ကအားလုံးအတွက်ကအချိန်ကမလိုတာပဲလေဟုတ်တယ်မလားဒါပေမဲ့အခုဒီလို IT နဲ့ဒီလို technology တွေမြင့်လာတဲ့အချိန်မှာဒီ time management ပူတော်ရေးကြီးလာတယ်ကိုအဲ့ဒါကိုသုံးနိုင်ရင်သုံးနိုင်သလောက်သုံးတက်ရင်သုံးတက်သလောက်အချိန်ကြီးကကို့အတွက်တန်ဖိုးတွေဖြစ်သွားတော့ဗောနော်ဆိုတော့အဲ့ဒါကြောင့်ဒါအရေးကြီးတယ်အရေးကြီးတော့နံပါတ်1ကတော့ခုနဆရာဒါကတော့လူတယောက်နဲ့တယောက်နေချာတော့မတူဘူးနဲ့တူတယ်ဆရာတော့အဲ့ physiology တော့အဲ့ကိစ္စကိုသိချာလေးတော့မှမဖြစ်ဘူး8တဲ့ဟာလေ8တဲ့အချိန်ကအဲ8တဲ့အချိန်မှာတော့အသေးချာ8ဖို့တော့အဲ့မပြောတာတော့ဟိုဖြစ်နေတော့အစ်မပြေဘူးလို့ဆရာထင်တယ်ဒါပေမဲ့တခါမှဆရာဘောကမှအဲ့မပြောတဲ့ညလို့မရှိဘူးပေါ့နော်အဲ့ကြည့်လဲခေါင်းနဲ့တိလိုက်အဲ့ပြောကအဲ့ဒါနံပါတ်1အရေးကြီးဆုံးနဲ့တူတယ်ဒါမှ risk ဆရာမှာပေါ့ risk ဆရာတော့မှတန်တဲ့အချိန်မျိုးအလုပ်လုပ်လို့ရမှာလေနော်ဆိုတော့ဆရာထင်တယ်အဲ့ဒါအရေးကြီးတယ်ခုနကနံပါတ်1ကတော့နားဖို့တော့လိုတယ်အိတ်ဖို့တော့လိုတယ်ဒါပေမဲ့ခုနအချိန်ကတော့ကိုเออเสียရဲ့အတွက်ကတော့8တဲ့အချိန်ဟာဆရာထင်တယ်4နာရီရန်နေ5နာရီအထိအိတ်ရင်တော့အဆင်ပြေတယ်လို့ဆရာထင်တယ်ဒါသာဆရာထင်တာပြောဒါပေမဲ့ဆရာအဲ့ဒါကောင်းတယ်လို့မပြောဘူးเนาะအဲ့ဒါကောင်းလားမကောင်းလားမသိဘူးနောက်ကြရင်ဆရာပင်စင်ယူပြီးရင်ဆရာဘာတွေဖြစ်မလဲတော့မသိဘူးဟုတ်တယ်မလားအဲ့တော့ကောင်းလားမကောင်းလားမသိဒါပေမဲ့ဆရာအဲ့အချိန်ကတော့အဲ့လောက်ရှိတယ်ဆိုတော့အဲ့ဒီအဲမှာမှာတန်တဲ့ဟာတွေကိုအချိန်မျိုးခွဲပြီးတော့ manage လုပ်တာလုတ်တဲ့အချိန်မှာနံပါတ်1ကတော့ကိုလုတ်နေတဲ့အချိန်မှာအဲ့ဒီအချိန်ကိုအကျိုးရှိရှိသုံးဖို့ ਨੇ အဓိပ္ပာယ်ရှိဖို့တော့ကိုလုတ်ရမယ်အဓိပ္ပာယ်ရှိအောင်လုပ်ရအောင်ဥပမာခုနကပဲဆရာဟို meeting တစ်ခုလုတ်တယ်ဆိုရင်ဆရာမင်းတို့လည်းသတိထားမယ်ဆရာ lead လုတ်တဲ့ meeting တွေမှာ output မထွက်ဘဲနဲ့ဆရာအဲ့ meeting ဆရာမလုတ်ချင်ဘူးအဲ့ထွက်ထ
ထွက်ပြီးရင်အဆုံးဖြတ်ချက်တစ်ခုထွက်ပြီးရင်အဲ့ဒါအတွက် plan တခါလေးလုပ်ပြီးတော့ဆက်အကောင့်တွေပေါ်နေရတယ်။တကယ်လို့အဲ့လိုအဓိပ္ပာယ်မရှိဘဲနဲ့ meeting တစ်ခုအချိန်ကုန်သွားတဲ့ဆိုရင်ဒါဘာမှအသိပြည့်အဓိပ္ပာယ်မရှိဘူး။အဲ့ဒါဒီကေတော့အကျိုးကျေးဇူးမရှိဘူး။ဒါကြောင့်အသေးချာစကနေကွာ the preparation အရေးကြီးတယ်။ဒါကြောင့်အချိန်ကိုအသေးချာသုံးချဖို့အတွက်ကကိုယ်ကျွတ်တင်ပြင်ဆင်မှုကတော့လုပ်တာ။အဲ့တော့ဒီ meeting တစ်ခုလုပ်မယ်ဆိုရင်ဒီ meeting စနေကွာ set လုပ်ထားအိမ်မှာတဲ့ဒါတွေထွက်ချင်တဲ့ output တွေအားပါလိ ဆိုအဲ့ဒါတွေနဲ့တခါဆွေးနွေးပြီးထွက်လာတဲ့အောက်ပို့တွေအကောင့်ထဲပေါ့အဲ့ဒါမျိုးတွေအလားတူပဲကိုယ့်အတွက်လည်းအတူတူပဲပေါ့ကိုတစ်ခုလုပ်တော့မယ်ဆိုရင်ဒီဟာကိုစနေကိုကဆက်လုပ်ထားဖို့တော့လိုတယ်ဒါမှအကျိုးရှိရှိအသုံးချလို့ရပါဘူးအဲ့တော့ဟိုအချိန်ကိုတို့ရှိသုံးချဖို့အတွက်ကတကယ်တော့ကိုယ့်ရဲ့ organization နေအဲ့ဒါတွေအကုန်လုံးအရေးကြီးတယ်အဲ့တော့အစကနေကိုကဟိုကနည်းနည်းဘယ်လိုခေါ်မလဲဝဲပလန်ဝဲပရီပယ်ဖြစ်ဖို့လို့အဲ့ဒါပေါ့နော်အဲ့တော့အဲ့ဒီဟာတွေအတွက်ကိုကြိုတင်စီစဉ်ထားဖို့လို့ဒါမှသာလျှင်ကိုတနာရီသုံးနဲ့တစ်မိနစ်သုံးနဲ့မှာခုနကဟာတွေကတိတိကျကျကိုလိုချင်တဲ့ဟာနဲ့အကျိုးကျေးဇူးရှိရှိဖြစ်မှာပေါ့အဲ့တော့အသေးပေရတော့အချိန်နဲ့ကိုရအောင်ပြင်ဖို့လိုသလိုဒီအချိန်
ဒီဆေးချောင်းသားចောင်းသူတွေနောက်ဒီဆေးချောင်းဝင်တွေနောက်ဒီမှာကြားစင်တာများရှိလာတည်တယ်ဒီကတော့ဒီကိုပိကတော့ဒါဘယ်လိုခေါ်မယ်မင်းဒီကငါတို့ရဲ့ global crisis ဒီတခုပဲအဲ့လိုမြင်ရမယ်အဲ့လိုမြင်ဆိုရင်ဒါဒုထင်တယ်လူတွေရဲ့နေပုံထိုင်ပုံစားပုံသွားပုံတွားပုံလူတွေဆိုရှယ်ရီအီကော်နော်မီတွေကအစတကဘာလုံးဒီဟာပြင်ချိန်းသွားနိုင်တယ်အဲ့လိုအင်ပက်မျိုးကိုတွေ့နေရတဲ့အခြေအပေါ့နော်အဲ့လိုမျိုးဆိုတာကိုတော့အားလုံးကိုသိဖို့သဘောပေါက်ဖို့လိုတယ် ဆိုတော့ဥပမာဆရာတို့ရဲ့အခုစတင်တာတွေကဆာရှေ့တိုင်းနည်းနည်းပြောင်းသွားဖို့ရှိမယ်เนาะပြောင်းသွားဖို့ရှိမယ်ဆိုတော့နောက်အခု global economy နဲ့ပတ်သက်တဲ့ politics တွေအောင်ချိန်ပြတ်သွားနိုင်တယ်ဆိုတော့ကိုဒါကိုသိထားဖို့လိုတယ်ဘာဒါတခုနောက်နံပါတ် 2 ကတော့ဒါ viral infection ဖြစ်တဲ့အတွက် viral infection ဖြစ်တဲ့အတွက် immunity နဲ့ immunization နဲ့တနည်းနည်းတော့ပေါ်လာမှာပဲ เออဒီဟာအကြောင်းလူတွေဟာတည်တော့ဟိုတည်တာပျောက်တာတွေရှိမယ်ဒါပေမဲ့အခုဒီယောဂရဲ့ပုံစံအားလုံးတည်တဲ့အတိုင်းပဲတည်တဲ့ percentage ကတိတ်မများလာဘူးเนาะတချို့ဆိုရင်ဒီမှာ ဒီယောဂအကြောင်းဘယ်သူမှမသိတော့ဆရာကတော့မပြောချင်ပါဘူးဟဲ့ကွနာအေရှန်တွေမှာဖြစ်တာနည်းနေတာလားကွနာလိုဗိုက်တာမင်ဒီအကြောင်းလားနေအောင်ကြီးအကြောင်းလားဘီစီအကြောင်းလားကွနာဆရာတို့ရဲ့ဟိုဆိုရှယ်နေချာတွေအကြောင်းလားမသိဘူးဆရာတို့ကဟိုနေတယ်ပြတ်နေတယ်အဲ့တော့ဒီအချိန်မှာလူတွေတော်တော်များများတချို့က emotional အရင်ဖြစ်တယ်အဲ့ဒါလေးကိုထိမှုလို့ emotional ဖြစ်လို့ကိုယ့်ရဲ့ image ပြတ်မသွားဘူးလို့ရတယ်ကိုယ့်ရဲ့တူးချင်းတယောက်ချင်းစီရဲ့ image ပြတ်မသွားဘူးလို့နောက်တစ်ခုကတော့ဒါဆရာ emergency ဆရာဝန်တယောက်အနေနဲ့ပြောရင်ဒါ disaster ပဲ
disaster ma jaw raw da disaster ha kha rai ho routine neutral clinical course ma tu er disaster management jaw raw disaster management the jam management disaster management ni akon long a kuna sit tight da ro disaster ro frontier ro akon long a akhu lo phit de ha ya ba ne twa a le so raw command and control na kwa er di chei ma di command chi bu lo er command da ri chi bu lo le command kaung mu lo အဲ့ command ကောင်းတဲ့အောက်မှာတို့ကတစုတဝေးတဲ့တညီတညာတဲ့သွား unity လဲရေးကြည့်ဆိုတော့ခဏ command ကို obey လုပ်ကိုလဲဆိုတော့အဲ့ဒီဟာတွေနဲ့သွားနေတဲ့အချိန်ကြီးချင်းအဲ့တော့ဒီဟာကိုအားလုံးနားလည်ပြီးသွားမယ်ဆိုရင်ခဏလို့နောက်တစ်ချိန်မှာဒီလိုဟာမျိုးပဲတွေ့ကိုတကယ်ရှေ့လျှောက် clinical လေးဒီ medical လေးရောတခြားနည်းနဲ့ကိုသွားရတယ်ဘဝလမ်းကြောင်းမှာအခုလိုမျိုးပြောလို့မရတယ်ဒီလိုဟာမျိုး disaster တွေပေါ်လာနေအဲ့ဒီအချိန်မှာအဲ့အခုလုပ်တဲ့ပုံစံမျိုးပေါ့နော်ဆရာပြောတဲ့ command control အကြောအား follow the command တို့အရေးကြီးတယ်အဲ့တော့ဘယ်အောင်ဒီမှာနားလည်နေတယ်ဖြစ်ဆိုတော့ဆရာပြောတဲ့အရေးကြီးဆုံးဆရာတို့ emotion ကြောင့် image